ကျေးဇူးတော်ဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ကိုတရက်နောက်တရက်ပို့ဆောင်ကောင်းချီးပေးပါတယ်ဖျားခင်ပို့ဆောင်ပေးတဲ့အတွက်2022ခုနှစ်ရဲ့3ခုနှစ်ရဲ့ကျွန်တော်တို့ကိုကြောက်ရရချင်းခွင့်တူเนาะကျွန်တော်တို့နောက်ထပ်ငါအစ်ဖြစ်တဲ့မတ်ချ်လာရဲ့နှစ်ရက်မြောက်နေ့ထိဖျားခင်ကျွန်တော်တို့ကိုတရက်နောက်တရက်ပို့ဆောင်ပေးတဲ့ဖျားရှင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ထိုနည်းတူစွာကျွန်တော်တို့ခက်ခဲနေတဲ့အချိန်မှာပင်ဘုရားသခင်နဲ့ပုံမိုးပြီးမှနီးကပ်နိုင်ဖို့ရအတွက်အသင်းတော်ရဲ့ဒီနေ့သုံးကြိမ်ပိုကွယ်ပြုခြင်းအစီအစဉ်ကိုဘုရားသခင်ပို့ဆောင်ကောင်းချီးပေးတဲ့အတွက်ဘုရားရှင်ရဲ့ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်တို့ဘဝအသက်တာမှာတစ်ခါတည်းမှာဘုရားသခင်ကအသက်ရှင်တန်နေတဲ့နေ့ရက်များထဲကနေကျွန်တော်တို့ကိုသူ့ရဲ့အမိန့်တော်အတိုင်းသူ့ရဲ့လမ်းညွှန်ချက်အတိုင်းအသက်ရှင်စေခြင်းနဲ့တခါတည်းမှာဘုရားသခင်အလိုတော်ရှိတဲ့အတိုင်းအသက်ရှင်နေတဲ့အချိန်ကာလနိုင်ပင်လင်ကျွန်တော်တို့တွေဟာခဲရင်ကြက်တဲခြင်းတွေကိုပို့ပြီးတွေ့ရတတ်မြန်မာစကားပေါ်မှာတော့ကန်ဆိုးမသွားရမိုးလိုက်လို့ရပါဘူးနော်ကန်ဆိုးနေတဲ့နော်အချိန်ဒီမကောက်တဲ့အချိန်ခါကြတော့မှမိုးကရွာထီကပြက်နော်ဖနကစီးမရအဆရှိသဖြင့်ပေါ့မိတ်ဆွေဆရာတယောက်ကပြောခဲ့ဆိုတော့ဒုက္ခဟာတဲ့တခုလည်းမကဘူးပေါ့နော်တခုလည်းမကဘူးဒုက္ခက package နဲ့လာတယ်တဲ့နော်အဲဒီလိုမျိုးပြောပါတယ်ဆိုတော့တခါတည်းမှာကျွန်တော်တို့ရဲ့အသက်တာထဲမှာဒုက္ခတွေဟာကျွန်တော်တို့ပြောသလိုတခုလည်းမဟုတ်ဖဲနဲ့နော်ဘုရားသခင်ရဲ့အလိုတော်အတိုင်းအသက်ရှင်နေတဲ့အချိန်ကာလနိုင်ပင်ပင်ပေါ့နော်အဲကျွန်တော်တို့တွေထပ်မှန်ပြီးမှတွေ့ရတဲ့ဒုက္ခတွေလည်းအဲခံစားရတယ်အဲ့တော့ဒီအခါမှာကျွန်တော်တို့ကဘုရားသခင်ရဲ့အလိုတော်အတိုင်းအသက်ရှင်တန်နေပြီးမှကျွန်တော်တို့ဘယ်လိုနော်ဘာကြောင့်ဒုက္ခတွေတွေ့ရတယ်ဘာကြောင့်အဲ့ဒီဒုက္ခတွေတွေ့ရခြင်းရဲ့ရည်ရွယ်ချက်ပေါ့နော်အဲဒါတွေကိုကျွန်တော်တို့နားမကယ်နိုင်ဘူးပေါ့နော်ဘုရားသခင်ကိုမေးခွန်းထုတ်မိတဲ့အချိန်ကာလတွေကရှိတယ်ပေါ့နော်သို့တော်လည်းပဲအဲဒီနေ့တော့ဓမ္မရာဇဝင်တတိယဆောင်ခန်းကြီး7ဓမ္မရာဇဝင်တတိယဆောင်ခန်းကြီး7ကျွန်တော်စိတ်တင်ဝက်ကန်ကစိတ်မကောင်းမှုထင်တယ်အတုံးခဲ့တဲ့တစ်ပတ်နှစ်ပတ်လောက်ခရေရဖွင့်လိုက်ပြန်ပိတ်လိုက်ပုံခဏနေအဲဝက်ကန်ကထစ်ဖြစ်နေတယ်ဆိုတော့အကယ်၍အဆင်မပြေခဲ့ရင်လည်းအတန်လေးပဲနားထောင်ပြီးဒီနေ့တော့ပေါ့နော်နောက်နေ့မှပဲနောက်တစ်ခေါက်ကြတော့မှကျွန်တော်ဝက်ကန်အသက်ထောက်ရအောင်ထင်တယ်ဆိုတော့ဒီကနေ့တော့အကယ်၍မတွေ့ခဲ့ရင်လည်းနားလည်ပြီးဖို့ရုပ်မတွေ့ခဲ့ရင်လည်းနားလည်ပြီးဖို့ရခေါ်ပြကြပါပါတယ်ကိုအဲ့တော့ဒီကနေ့တော့ကျွန်တော်တို့ဓမ္မရာဇဝင်တတိယဆောင်ခန်းကြီး7ကိုကျွန်တော်တို့အထူးထူးစဉ်းစားဆင်ခြင်ဖို့ဖြစ်တယ်ကျွန်တော်ကတော့ဒီဓမ္မရာဇဝင်တတိယဆောင်နော်300ပေါ့300ကိုကျွန်တော်ကဘယ်လိုနာမည်ပေးထားလဲဆိုတော့ချောင်းရီခန်း6တော့ခါချောင်းရီခန်း6တော့ခါအဲ့တော့ဒီဓမ္မရာဇဝင်တတိယဆောင်အခန်းကြီး7ကတနည်းအားဖြင့်ကျွန်တော်တို့အေလိယာနဲ့မိုးခေါင်ခြင်းနော်အေလိယာနဲ့မိုးခေါင်ခြင်းအဖြစ်အပျက်ကိုကျွန်တော်တို့တွေ့ရမယ်ဣသရေကမင်းဖြစ်တဲ့အာဟတ်ပေါ့နော်အာဟတ်ရဲ့အာဟတ်ရဲ့လက်ထက်ရှင်ပြန်အာဟတ်ရဲ့လက်ထက်ဖြစ်တယ်အာဟတ်ကရှိဘူးပေးတွေထက်တာ၍ဘုရားခင်ရှိမှာမိုက်မဲသောအမှုကိုပြုတယ်လို့ကျွန်တော်တို့316ကိုဖတ်ကြည့်တဲ့ခါမှာเนาะဒါကိုတွေ့ရတယ်အဲသူနဲ့အပြိုင်ကတော့အဲနန်းဆန်ယူဒာဟိုဘက်တချမ်းမှာယူဒာရှင်ပြန်အာတပေါ့เนาะအာတကအဲနန်းဆန်နေတယ်အဲဆိုတော့အချိန်ကာကပေါ့เนาะဒီဘက်မှာတော့အော်မရီရဲ့သားကရှမာရိမြို့မှာတနည်းအားဖြင့်အဲရှောက်မွန်မင်းကြီးပြီးသွားတဲ့အခါမှာနိုင်ငံတော်နှစ်ချမ်းကွဲသွားတယ်ယူဒာနဲ့ဣသရေလကပေါ့နော်ဒီဘက်ယူဒာမှာတော့ရှင်ပြန်အာသနန်းဆန်နေတဲ့အချိန်တခြားတစ်ဖက်မှာယူဒာဣသရေလကတိုင်းပြည်ဖြစ်တဲ့နော်ဒီတိုင်းပြည်မှာတော့ရှမာရိမြို့မှာအာသကနော်အာဟတ်မင်းကကျွန်တော်တို့အဲထီနန်ဆိုးဆန်နေတယ်ကိုဆိုတာကိုကျမ်းစာထဲမှာဒါတွေ့ရတယ်အာဟတ်ကဆိုးတဲ့ရှင်ပြန်ဖြစ်တယ်ခြေကလွန်ပြီးသွားတဲ့နော်လွန်သွားတဲ့ရှင်ပြန်နေတဲ့တာ၍မိုက်မဲတဲ့အမှုကိုပြုတယ်
ตาล้วยมะก้าวเนี่ยหมู่ก็ปิ่วเลยปะเนาะแต่เจ้าที่มาป้ายไงโหต้องอย่างเสร็จชอบป้ายไงต้องเสร็จต้องมาเลยในป้ายตายีโยบ่เนาะยีโยบ่ซะอีตรีก็ต้านปีเยปฐมอุดมศีลเพียงณชั้นกวยปีเดนอกเนาะณชั้นกวยปีเดนอกมาโหปฐมอุดมศีลเพียงผิดเดเนาะตียีโยบ่ในป้ายตายีโยบ่ปิ่วเกเรดุสิยะกั้นเซนเนาะโกจิเมย์ส่วนไอ้ดุสิยะกั้นเซนกะ ตามันยาพิกตุยาวเมกุเทมาเดเนาะแต่แกก็ซูเร่เนาะเสียงเพียงพิกเคเรยีโยบ่าวเนาะตุกเอามาซูบ่เนาะสรุปจนเราพอว่ามากาเดียมาซูเร่ยาเรียมายตุยาแต่ชูซูเร่ยาเรียเนาะตุยเดยินเนี่ยมาปูซูเร่ยาเรียปูตุยาเนาะเออดีโอพิบยาโกจีเรคามาเลยยีโยบ่าวมาซูเร่กุเทน่าแต่เมยีโยบ่าวแต่ซูเร่อาหัดเมเนตุยาจนเราแกซูเร่ดูเรโกทักขาทักขา ปูโซเรตุเรเนตุยาเนาะสุดท้ายเวรีนี่เพราะว่ามานะที่ก็โซเรมูรีเนี่ยแกจันรู้ตุยาเลยไอเดียมาจันรู้ยังเต็มเช่นเช่นปกติเช่นจะมึงเนาะไอ้รอที่ไปไงขั้นที่สักคนต้องอย่างสักคนมาหรอกอีกอย่างเนี่ยมูข่าวจริงสุดเลยพี่เบียกูจันรู้ตุยาเลยค่ะมาที่พี่เบียกูจีบีมาที่ตายาตัวเนี่ยเช่นเช่นค่ะมาไปไงต้องไปหมดเนาะคุยบีมา จันรู้เส้นสายเส้นเชื่อมผิดเลยแล้วทุกข์แค่เคลียร์ยาวได้ค่ะมาพยายามกินอาจันรู้กูตุยอ่ะไม่โดนตายอาจจะเส้นสีดูเลยถ้าจะมึงกูจันรู้ต้องอย่างสักคนกูจีเลยค่ะมาไปไงติดกันเนี่ยจันรู้สับผับกีกับบีที่ชาบีมีอยู่ได้เอกียะก็งาคู่กันด้วยอีตัวเองก็มีอยู่พยายามกินทาราพยายามอาจจะเส้นดอมูดีได้งาคุยไม่ใช่เว้ยอินทังกากระเป๋า มูไม่ยัวนี่ไม่จ่ายหูอาหารไม่อ่ะไม่สวยเดี๋ยวฉันจะจีจูเดมาร์เอโก้สคริมเมชเชตไทยเข้ามาที่นี่ฉันว่าโอ้ยูกะโอ้ตัวยากันมาตัวยากันสุดแล้วสุดแล้วที่มาไปไงเด็กกันนี่เด็กเนาะฉันรู้ถ้ามาไปไงเด็กมาหรอกอาหารกูเอกียากันเด็กมาโมเข้าไหมเนาะโมไม่ยัวกูนี่ไม่จ่ายกูโมไม่ยัวอะไรตัวจังใส่บิวยี่ด้วยแค่เคเรดูดีเต้าต้มบุย่ะ ยี่ดีชาป้ากันเนาะทีนี้ยาพี่น้องตั้งปีเปียกหันนี่ก็เนาะสุดท้ายตัวมีกูไปที่ก็น่าเกียร์เลยแค่แค่มือดีจงดูยามีเนาะถ้ากูพยายามก็เปียกไงเนี่ยเอกียากูเปียกไงเนี่ยเอกียากะอาหารเมงก็ไม่สูเลยตัวเปียกเลยเนาะตัวเปียกบีเลยสุดท้ายตัวเปียกบีเลยน่ามาอาหารเมงก็ที่ได้น้องก็ขามาพกูโอ้ชีบูบีชิมบีนี่สูเลยแทบตายสูเลยอาหารพี่เด็ดด้วยจัง ที่จะรักก็ดีสักครั้งก็เปลี่ยนเอกียาหรอกพัฒนาชีวิตเนาะพัฒนาชีวิตแต่จะไปเงี้ยเนี่ยมาทารวาพี่นกบัดดอดีเอกียาตัวอธิการยาก็ไปเงี้ยตรงกูจันรู้จีเลยค่ะมาเต็มที่อียามาทัดตัวก็ชีดูเปลี่ยนยูโยดามีเดเพคเครย์ชาวนามาปงชาวโอ้เนาะทูชาวยูกูเต้ายามีจีอารูดีเต็งกูจุยมีเจ้างามาทับิฮูไม่โนมุดีได้ เอกียาดีตัวยูโยดามีเดเพคเครย์ชาวนามาเนี่ยเลยเนาะเราไปเงี้ยงาเย่พัฒนาอุดมเนาะไปเงี้ยงาที่จันรู้ติดกันเนี่ยติดกันเนี่ยงาเนาะติดกันเนี่ยงาโอ้จีเลยค่ะมาจันรู้แค่แค่เรื่องใช่ไหมเนี่ยพยายามแข่งงานจันรู้กูทิ้งเนี่ยตัวยูไม่โดนได้ตัวยูงานยุ่งเจอได้แต่เส้นสีดูเลยที่ก็แต่เส้นจังก็เดบิวต์ทุกข์แค่แค่กันเนี่ยจันรู้กูเก่งก็เสียบุญ ผิดเดสุดาก็ที่ไปไงดีตัดยาเนาะธรรมยาส่วนตัดยาสาวขันจีสักคนมาจันรู้ตัวยาแต่จำธรรมะอัจฉริยะจันรู้ก็รู้ obedience นักขันจีฮะแค่แค่นี้เลยใช่ไหมจันรู้ด้วยไม่ใช่ไม่ผิดก็อัดเดียพิษแค่แค่นี้เลยปูบีมาพยายามกูนักขันติ่งเลยดีเลยคาดยามาจันรู้ว่าแค่แค่นี้เลยใช่ไหมพยายามเขียนเนี่ยวิจารณ์ยากูตัวเลยแค่แค่นี้เลยใช่ไหมจันรู้ก็ พยายามเข่งกูสิเก่าเด้แค่แค่นี้ได้ใช่ไหมจันรู้ว่าพยายามเข่งกูไม่กงทุกเด้แค่แค่นี้ได้ใช่ไหมจันรู้ว่าไม่กงมองมีอาสวะตันเดียมีอาสวะเนี่ยจันรู้ฮะแต่เช่นตันนี่จ่าเลยสุราบุกเกตินี่มาพยายามบีมาเส้นสั้นจริงจริงเส้นบุบเฉยเลยแล้วที่มารู้มันเนี่ยเนาะแค่แค่นี้ได้ใช่ไหมเอกียาโก้พยายามก็เปลี่ยวเลยเนาะพยายามเปลี่ยวเลยได้ไหมเอกียพยายามเปลี่ยวเลยได้เปลี่ยวหิ ตีจาระก็เราตู้ด้วยเนาะยามพิวในเนี่ยในท่าชีเดพันสีเมย์เราส่งตัดเชื่อมเมย์สาชีเดพิบที่ก็มีอ่าพิบเยอะเด็ดด้วยมาโก้ด้วยอะไรด้วยเจ้าพยายามก็จูดีเด้แต่เจ้านกบัดดอกก็อีกอย่าง
ရှိကိုရောက်တာလေနော်အဲ့တော့ဒီနေရာမှာကကျွန်တော်တို့အပိုင်ငယ်နှစ်ကိုစဉ်းစားဆင်ခြင်တဲ့အခါမှာသာရဘုရားရဲ့နှုတ်ကပတ်တော်သည်ဧကိယသို့ရောက်လာသည်ကားဒီနေ့ခက်ခဲနေတဲ့အချိန်မှာကကျွန်တော်တို့ထံကိုနှုတ်ကပတ်တော်ကအမြဲတမ်းရောက်တယ်ဗျအဲ့ဒီရောက်တဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကနာခံမှုလို့တာဘုရားစကားမပြောဘူးကနော်ဘုရားကဘာမှကျွန်တော်တို့ကိုမကယ်တင်တော့ဘူးကနော်ဘုရားကကျွန်တော်တို့ကိုဘာမှမကြည့်ရှုတော့ဘူးကနော်အစရှိသဖြင့်တစ်ခါတည်းမှာဘဝမှာကျွန်တော်တို့မေကွန်းပေါင်းများစွာနဲ့မေးပြီးအသက်ရှင်နေတဲ့အခါမှာဒီမှာတော့မဟုတ်ဘူးနော်ဖះကခက်ခဲနေတဲ့အချိန်မှာလည်းပဲကျွန်တော်တို့ရှိကိုသူ့ရဲ့နှုတ်ကပတ်တော်နဲ့စကားပြောတယ်နော်ကျွန်တော်တို့ကအဲ့ဒါကိုတေးချာချာနားထောင်တတ်ပြီးမှနော်နာခံတတ်ဖို့ရန်လိုတယ်တေးချာနားထောင်ပြီးမှအဲ့ဒီအတိုင်းအသက်ရှင်တန်ဖို့ရန်လိုတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒါကြောင့်ဒီနေရာမှာခက်ခဲနေတဲ့အချိန်မှာကျွန်တော်တို့ကပထမဦးဆုံးလိုအပ်တဲ့အရာကတော့ obedience နာခံခြင်းပဲဖြစ်တယ်ကျွန်တော်တို့ဒီနေ့ကရှိအချိန်မှာခက်ခဲတဲ့ကြက်တဲတဲ့အစစရရကျွန်တော်တို့ကုန်စည်နှုံနေရအစနော်နိုင်ငံရေးစီးပွားရေးလူမှုရေးပညာရေးအကုန်လုံးပေါ့ကျွန်တော်တို့ခဲရင်နေတဲ့အချိန်ကာကမှာကျွန်တော်တို့ဟာဖះကိုမိကုန်းနေထုတ်နေပြီးမှနော်ဖះကိုကျွန်တော်တို့ကတန်တရားတွေဝင်နေပြီးမှကျွန်တော်တို့အချင်းချင်းတွေတွေးကွဲနေပြီးမှကျွန်တော်တို့တွေအဲမယုံသင်္ကာနဲ့အသက်ရှင်တန်နေတဲ့နော်နေ့ရက်ကာကတွေကိုကျွန်တော်တို့အဆုံးသတ်ပြီးမှဒီကနေ့တော့ဖះကကျွန်တော်တို့ကိုဘာတွင်တင်လဲဆိုပြောတဲ့အခါခက်ခဲနေတဲ့အချိန်မှာကျွန်တော်တို့တွေလိုအပ်တဲ့အရာကနံပါတ်1က obedience နော်နာခံခြင်းပဲဖြစ်တယ်ဆိုတာကိုတွေ့ရတယ်အဲ့တော့ဒါကတော့အပိုင်ငယ်1ကနေ5အထိကျွန်တော်တပိုင်းပိုင်းထားတယ်နောက်တပိုင်းကတော့အပိုင်ငယ်6ကနေကျွန်တော်စပြီးမှဆက်ဖတ်ပါအဲ့တော့အပိုင်ငယ်6မှာနော်အပိုင်ငယ်6ခွန်ပေါ့ကျွန်တော်6ခွန်ကျွန်တော်ဖတ်ပါမယ်ကြီးအားတို့သည်တဲ့နေ့တိုင်းနံနဲ့တစ်ခါညဦးတစ်ခါမုတ်နှင့်အမဲသားကိုဆောင်ခဲ့ကြ၏ချောင်းရည်ကိုလည်းတောက်ရ၏နောက်တစ်ဖန်မိုးမရွာသောကြောင့်ချောင်းရည်ခန်းချောက်လေ၏အဲ့တော့ဒီမှာစဉ်းစားတယ်ဗောနော်ဘာကြောင့်မို့လို့ဖះကသူ့ဂတိတော်ရှိတဲ့အတိုင်းပဲအေဒီယာကိုချောင်းသားမှာပုံကိုင်းတယ်အဲ့ဒီပုံကိုင်းတဲ့ချောင်းမှာပဲဘာတွေ့ရလဲဆိုတော့ဂျီအားကနနဲ့တစ်ခါเนาะညတစ်ခါတရက်နှစ်ကြိမ်เนาะတရက်နှစ်ကြိမ်မုံနဲ့အမဲသားကိုဆောင်းပေးတယ်စားဖို့ပေးတယ်တောက်ဖို့ရေလည်းပေးတယ်အဲ့တော့ခက်ခဲနေတဲ့အချိန်မှာဖះရဲ့စကားအတိုင်းမြို့ကြီးကိုစွန့်ခွာပြီးမှနော်ဖះပေးပြောတဲ့နေရာနော်တနည်းအားဖြင့်ရှင်ပြန်အာဟတ်နဲ့ဝေးတဲ့နေရာကိုရောက်တဲ့အချိန်ကာကအဲ့ဒီလိုဖះရဲ့အမိန့်ကိုနာခံပြီးမှဖះရဲ့ကြွယ်ကာမှုတွေကိုခံစားနေရတဲ့အေဂိယအတွက်အပိုက်ငယ်ခုနှစ်ကတကယ့်ကိုကြီးမားတဲ့ဒုက္ခ။ဘာကြောင့်လဲဆိုတော့ခါတိုင်းတောက်နေကြချောင်းရည်ရတဖြည်းဖြည်းနဲ့ခန်းချောက်တာလေ။ထုံနီးတူစွာပဲနော်ကြီးအားကလည်းဟိုကျွေးတာတိတ်မမှန်တော့တဲ့ပုံစံပဲပေါ့နော်။ဆိုတော့ပိုက်ငယ်6မှာတော့ကြီးအားကမနေ့တစ်ခါညတစ်ခါမုတ်နဲ့အမဲသားကိုဆောင်းနေနော်ချောင်းရည်ကိုလည်းတောက်ရတယ်ဆိုတော့ဘာပဲပြောပြောခက်ခဲနေတဲ့အချိန်မှာအဲပေါ်ပါတာပေါ့နော်ပေါ်ပါတယ်တိုးတော့အဲ့ဒီပေါ်ပါနေတဲ့အချိန်ကာကကနေအပိုက်ငယ်ခုနှစ်ရောက်တဲ့အခါမှာမိုးမရွာတဲ့အတွက်ကြောင့်ကျွန်တော်တို့ဘဝအသက်လာမှာတစ်ခါတည်းမှာကျွန်တော်တို့ကခက်ခဲနေတဲ့အချိန်ကာကမှာဖះကိုမမြင်တော့ဘဲနဲ့ကျွန်တော်တို့အတွက်နော်source ပေါ့တကယ်အနောက်ကနေကျွန်တော်တို့ကို support ပေးနေတဲ့ source ကိုမမြင်ဘူးအနောက်ကနေကျွန်တော်တို့ရဲ့ကယ်တင်ခြင်းเนาะတကယ်ကိုကယ်တင်ခြင်းပေးနိုင်တဲ့အရှင်ကိုမမြင်ဘဲနဲ့ငါတကောကျွန်တော်တို့ပြတ်ကတ်မှုเนาะငါတကောကျွန်တော်တို့အတွက်ဒုက္ခအခက်ခဲရလာတဲ့အခါမှာအဲ့ဒီအပေါ်မှာကျွန်တော်တို့က feeling သွားထားတယ်သွားပြီးခံစားတယ်เนาะခံစားတယ်အဲ့တော့ဒီ6နဲ့9ကိုကြည့်တဲ့အခါမှာတကောခက်ခဲနေတဲ့အချိန်မှာเนาะဘာကြောင့်ချောင်းကြီးကခန်းချောက်သွားရတာလဲနကိုရေကခက်ခဲနေလို့မှရှင်ပြန်အာဟတ်နဲ့ဝေးရကိုပြေးလာတဲ့အချိန်မှာဖះကကောင်းကြီးပေးတယ်ဒါပေမဲ့ဖះကအဲ့ဒီလို support ပေးနေရကနေ6နဲ့9မှာနော်9မှာတော့ဖះရဲ့ support ကရပ်သွားတဲ့သဘောမျိုးပေါ့နော်အဲ့ဒီလိုထင်ရဒါပေမဲ့ဒီမှာတော့ကျွန်တော်တို့အနဲ့အတိတ်ပဲကိုကြည့်တဲ့အခါမှာဒုတိယနော်တစ်ချက်ဖြစ်တဲ့6နဲ့9ကိုကြည့်တဲ့အခါကျွန်တော်ကဘာကိုပေးထားလဲဆိုတော့ observation အဲကျွန်တော်တို့
ရှာဖွေတွေ့ရှိမှုတွေဒီနေရာမှာတွေ့ရတယ် when the brook ချောင်းခန်းချောက်သွားတဲ့အခါမှာဘာတွေကျွန်တော်တို့ဘာကိုတွေ့ရတာလဲကိုပြောတဲ့အခါမှာဖခင်ရဲ့ကောင်းမြတ်ခြင်းကိုသာ၍တွေ့ရတယ်ဖခင်ရဲ့ကောင်းမြတ်ခြင်းကိုသာ၍ဟာဒီကောက်နော်ဟိုငတ်ပြတ်နေတဲ့အချိန်နော်ဒီကောက်ခက်ခဲနေတဲ့အချိန်မှာကျွန်တော်တို့ကိုနေ့တစ်ခါညတစ်ခါကကြွေးတဲ့ကြီးအားကလည်းမငါတကူနေတိုင်းတောက်နေရတဲ့ချောင်းရေကလည်းခန်းချောက်ကလည်းဘကူဖြစ်ကုန်များဆရာကဖခင်ရဲ့နော်ကောင်းမြတ်ခြင်းကိုပို့ပြီးတွေ့ရတာလေနော်အဲ့တော့ဒီနေရာမှာဖခင်ကလည်းကျွန်တော်တို့ကိုတစ်ခါတည်းရံမှာအနောက်ကနေတကယ်အဲကျွန်တော်တို့အဓိကထားပြီးမှမြင်ရမယ့်အရာကိုမြင်စေခြင်းနော်ဧကရရဲ့အသက်တာမှာဧကရကိုကယ်နေတာကြီးအားမဟုတ်ဘူးဧကိယကိုကယ်နေတာဟာချောင်းရည်မဟုတ်ဘူးဧကိယကိုကယ်နေတာဖရာသခင်ဖြစ်တယ်ဆိုတာကိုဖရာကသိစေခြင်းနော်ဒါကြောင့်မဟုတ်ကြဲပဲဒီနေရာကျွန်တော်တို့နားကြရနေနဲ့ခက်ခဲသွားတယ်ကောင်းနေတဲ့အချိန်ကနေနော်အဲ့တော့ဧကိယကိုဖရာကတွင်တင်တယ်မဟုတ်ဘူးတဲ့နော်မင်းကိုနေ့တစ်ခါညတစ်ခါကျွေးနေတဲ့ကြီးအားကမင်းရဲ့အဓိကကဲတင်ရှင်မဟုတ်ဘူးအဲဒါကိုပဲရေစီးပြီးမှเนาะတန့်စင်တဲ့ရေကိုရနေတဲ့ချောင်းရေကလည်းမင်းရဲ့အဓိကအမိပြုတ်စရာအမိတဟဲပြုတ်စရာမဟုတ်ဘူးဖခင်ကဒီနေရာမှာသူသားကင်အမိတဟဲပြုတ်စရာဖြစ်တယ်သူသားကင်တကယ့်ကိုကဲတင်ပေးနိုင်တဲ့ကဲတင်ရှင်ဖြစ်တယ်ဆိုတာကိုဖခင်ကသိစေကုန်အဲ့တော့ဖခင်ကဒီကြီးအားနဲ့ချောင်းကိုပဲအာယုံစူးစိုက်နေတဲ့ဧကိယရဲ့အသက်တာကိုဘုရားကပြန်ပြီးမှနှိုးဆော်ပေးတယ်ဘုရားကပြန်ပြီးမှသင်ခန်းစာပြန်ပေးတယ်ဘုရားကသူ့ရဲ့ focus ကိုပြန်ပြီးမှပြောင်းနိုင်ဖို့ရနော်ဘုရားကဒီညမှာစကားပြောတယ်ဆိုတာကိုတွေ့ရတယ်တခါတည်းကမှကျွန်တော်တို့ကခက်ခဲမှုတွေတွေ့ရတဲ့အခါနော်အဲ့ဒီခက်ခဲမှုတွေတွေ့ပြီးမှကျွန်တော်တို့နည်းနည်းလေးဖြေလျှော့မှုတွေနဲ့ပြန်ငယ်တွေ့ခဲ့ရတဲ့အခါကျွန်တော်တို့ကအဲ့ဒီဖြေလျှော့မှုတွေအပေါ်မှာပဲကျွန်တော်တို့ကသာယာသွားတယ်အနောက်ကနေအဓိကကျွန်တော်တို့ကိုပို့ဆောင်ပေးနေတဲ့အရှင်ကိုမေ့သွားတတ်တယ်။အနောက်ကနေကျွန်တော်တို့ကိုတကယ်ပဲအကောင်းမြတ်ခြင်းတွေကိုထုတ်ပေးတဲ့နော်ကောင်းမြတ်ခြင်းတွေကိုရွေးပေးတဲ့ကျွန်တော်တို့ကိုရွေးနှုတ်ကယ်တင်ပေးတဲ့အရှင်ကိုမေ့သွားတတ်တယ်။နော်ကျွန်တော်တို့ရဲ့ focus ကဘာဖြစ်သွားတတ်လဲဆိုတော့ earthly things လောကနဲ့သက်ဆိုင်တဲ့အရာတွေဖြစ်သွားတတ်တယ်။ဒါကြောင့်ဖွံ့ဖြိုးတိုးတက်မှုမရှိတဲ့တိုင်းပြည်တွေမှာနော်လူတွေဟာတနည်းအားဖြင့်တော့ယုတ်ဝါဒเนาะအဲယုတ်ဝတ္ထုပစ္စည်းတွေကိုပဲအမိပြုကြတယ်ယုတ်ဝတ္ထုပစ္စည်းတွေပေါ်မှာပဲသူတွေဟာအာဒီပေါ်မှာပဲအမိတဟဲပြုတ်ပြီးမှအဲ့ဒါကိုပဲမိခိုကိုးစားတဲ့အခါမှာဘုရားသခင်ပျောက်သွားတတ်တယ်ဒါကြောင့်ကောင်းကြီးရဖို့ပဲလိုချင်တယ်ကောင်းကြီးပေးတဲ့အရှင်ကိုတစ်ခါတည်းမှာမေ့သွားကျွန်တော်တို့ကကြွယ်ဝခြင်းနဲ့ချမ်းသာခြင်းနဲ့တက်တောင့်တက်တာနေခြင်းနဲ့ကျမ်းကျမ်းမာမာနေခြင်းနဲ့အနောက်ကနေကျမ်းမာခြင်းကိုပေးတဲ့အရှင်ကိုတော့ကျွန်တော်တို့ကမေ့သွားပြီးမှကျွန်တော်တို့ရဲ့ target ကျွန်တော်တို့ရဲ့ focus နော်ကျွန်တော်တို့ရဲ့အဓိကဦးတည်နေတဲ့အရာတွေဟာဘာတွေပဲဖြစ်တာလဲဆိုတော့အစောကပြောတဲ့လောကနဲ့သက်ဆိုင်တဲ့အရာတွေပဲပတ်စံအများကြီးရဖို့ကားတွေအများကြီးဝယ်နိုင်ဖို့အိမ်တွေအများကြီးဝယ်နိုင်ဖို့ပို့ပြီးမှကောင်းတာဖို့အစရှိသဖြင့်ပေါ့နော်ဒီလောကနဲ့ပတ်သက်တဲ့အရာတွေကိုပဲဟို focus လုပ်တတ်ဒါကြောင့်ဒီမှာအပိုက်ငယ်6နဲ့9ကိုကျွန်တော်တို့ကြည့်တဲ့အခါမှာဘုရားသခင်ကဧကိယကိုခက်ခဲနေတဲ့အချိန်ကာကမှာဘာတွင်တင်လဲကိုပြောတဲ့အခါဧကိယကိုငါသားခင်ဘုရားသခင်ဖြစ်တယ်ငါသားခင်မင်းကိုထာဝရ support ပေးတဲ့သူဖြစ်တယ်မင်းခုစူးစိုက်နေတဲ့အရာမင်းခု focus ထားနေတဲ့အရာမင်းခုဗဟုပြုနေတဲ့အရာစွဲကန်းနေတဲ့အရာဟာငါပေးတာပဲနော်ငါရှိကကတာပဲဒါကြောင့်မို့ဒီနေရာမှာအပိုက်ငယ်ခုနှစ်ကိုကြည့်ရက observation ကျွန်တော်တို့ကကြည့်တတ်ဖို့လိုတယ်တခါတည်းမှာခက်ခဲမှုတွေကြားထဲမှာပို့ပြီးခက်ခဲကြတဲ့အခါကျွန်တော်တို့ကမကြည့်တတ်ကြဘူးနော်ပို့ပြီးခက်ခဲကြတဲ့အချိန်မှာဘာကြောင့်ပို့ပြီးခက်ခဲတဲ့ဆိုတာကိုပဲကျွန်တော်တို့ကကျွန်တော်ရဲ့ feeling ကိုပဲနောက်ကနေကျွန်တော်တို့ကအာဒါကိုပဲကျွန်တော်တို့ကရှေ့တန်းတင်ငါငတ်သွားပြီနော်ငါခက်ခဲကြပြီနော်ငါမစားရတော့ဘူးငါမတုံးရတော့ဘူးအဆရှိသဖြင့်ပေါ့ကျွန်တော်တို့ရဲ့ feeling ဒါမှမဟုတ်ကျွန်တော်တို့ရဲ့ emotion နော်ဒါကိုပဲကျွန်တော်တို့က focus ထားတယ်အဲ့တော့ပို့ပြီးခက်ခဲတဲ့အချိန်ရောက်တဲ့အခါမှာကျွန်တော်တို့ကအဲ့ဒါတွေကိုပဲပို့ပြီးရှာတတ်တယ်
ပူပြီးရှာတတ်တယ်အဲ့တော့တာ၍ခက်ခဲတဲ့အချိန်ရောက်တဲ့အခါအေလိယာကိုဖခင်ကဘာစကားပြောခဲ့ဆိုတော့တာ၍ခက်ခဲတဲ့အချိန်ရောက်လာတဲ့အခါသူ့ကိုပို့ပြီးသတိရဖို့သူ့ကိုပို့ပြီးမှအမိပြုဖို့သူ့ကိုပို့ပြီးအားကိုးဖို့ရန်ဒီနေရာမှာအေလိယာဟာပရောဖက်ကြီးဖြစ်တယ်နော်ဝိညာဉ်ရေးရာအသက်တာမှာနော်အများကြီးရင့်ကျက်တဲ့သူကိုတောင်ဖခင်ကနော်ဒီနေရာမှာဖွင့်ပြပြီးမှတွင်တင်ပေးတယ်ဆိုတာကိုတွေ့ရအဲ့တော့ချစ်တော်ညီကိုမောင်တို့မတို့ဒီနေ့ကျွန်တော်တို့ဟာခက်ခဲတဲ့အချိန်မဟုတ်ဘဲနဲ့တာ၍ခက်ခဲတဲ့အချိန်ရောက်နေတဲ့အခါကျွန်တော်တို့ရဲ့နေ့ရက်အသက်တာထဲမှာကျွန်တော်တို့တွေပြတ်ကတ်မှုတွေပုံမူပြီးမှကြုံရတယ်ကျွန်တော်တို့ရဲ့နေ့ရက်အသက်တာမှာရုပ်ဝတ္ထုပစ္စည်းတွေရဲ့ကုန်ခန်းမှုတွေပိုလာတဲ့အခါမှာကျွန်တော်တို့ကအဲ့ဒါတွေကိုပဲဂယုပြုအဲ့ဒါတွေကိုပဲအာယုံစိုက်ပြီးအသက်ရှင်တန်နေမယ့်အစားအဲ့ဒီရဲ့နောက်ွယ်မှာရှိတဲ့ဖရားကိုကျွန်တော်တို့ကတာ၍မြင်တတ်ဖို့ observation เนาะကျွန်တော်တို့နေ့ကဆုံးဖြတ်ဖို့သုံးသပ်ဖို့เนาะဒါဟာအမြဲတမ်းမှအရေးကြီးတယ်ဆိုတာကိုတွေ့ရဆိုတော့ဖခင်က prophet ကြီးအေလိယာကိုပိုင်ငယ်6နဲ့9မှာဗာဖြစ်ခဲ့ဆိုတော့တာ၍ခက်ခဲတဲ့အချိန်မှာ observation ကြည့်ပါတေးသေးချာချာမြင်တတ်ဖို့ရဖခင်ကသူ့ကိုတွင်တင်ပေးတယ်လို့ဒီနေ့ကျွန်တော်တို့တွေလည်းပဲဘာကိုခွန်အားယူရမလဲเนาะဆိုတဲ့အခါမှာကျွန်တော်တွေตาရွေးခက်ခဲနေတဲ့အချိန်ကာလရောက်သွားတဲ့အခါမှာရောက်နေတဲ့အခါမှာကျွန်တော်တို့ရဲ့အမိပြုခြင်းကျွန်တော်တို့ရဲ့ဗဟုပြုခြင်းဟာအဲ့ဒီလောကနဲ့တက်ဆိုင်တဲ့အရာတွေမဟုတ်ဖဲနဲ့ဖျားကိုကျွန်တော်တို့ကตาရွေးအမိပြုဖို့ရန်ตาရွေးတောင်းတဖို့ရန်လိုတယ်။ဒါကြောင့်မလို့ဣသရေလလူမျိုးများဧဂုတ်ပြည်ကနေခါနန်ပြည်ကိုသွားရတဲ့အခါမှာဒါဖြစ်ခဲ့ဆိုတော့ကျွန်တော်တွေဟာကျွန်တော်တို့တည်ပြီးသားပဲဖြစ်တယ်အဓိကကမစားရဘူးမတောက်ရဘူးเนาะမစားရဘူးမတောက်ရဘူးဒါကြောင့်ဒီလူတွေဟာဖျားကိုရှာရမယ်အစားဘာကိုပဲရှာခဲ့ဆိုတော့မုတ်နဲ့เนาะတောက်စရာကိုပဲရှာတယ်သူတို့ကိုဖျားကတကယ် message ပေးခြင်းနဲ့เนาะဖျားကတကယ်ဖော်ပြခြင်းနဲ့အရာကခက်ခဲနေတဲ့အချိန်မှာဖျားကိုပို့ရှာဖို့ဖြစ်တယ်သို့တော်လည်းပဲမဟုတ်ဘူးเนาะမုတ်မစားရဘူးရေမတောက်ရဘူးเนาะတောက်ရတဲ့ရေရခါတယ်အစရှိသဖြင့်ပေါ့နော်မျိုးစုံနော်တာ၍ခက်ခဲကြတဲ့နော်နေ့ရက်တွေကိုဒီလူတွေကပဲခံစားရတာပဲအေဂုတုပြည်ကနေထွက်လာတဲ့အခါမှာဟိုအချိန်တိုအတွင်းမှာလွယ်ကွင်းတကူခါနန်ပြည်ကိုဝုန်းဆိုရောက်သွားပြီးမှတိုက်တာအဆောက်ဦးကြီးတွေနဲ့နော်တခါတဲ့တာယာဟိုပျော်ရွှင်ပွေရာကောင်းတဲ့နေ့ရက်ကြီးကိုဖြုံတန်းရောက်ချင်တယ်အဲ့ဒီကိုတခါတဲ့ဘာမှပင်ပန်းဆင်းရဲခြင်းမခံရဘဲနဲ့တခါတဲ့ပြီးသွားခြင်းတယ်ဒါကတော့သူ့ရဲ့ desire ပါတိုးတော်ကလည်းဒီ trip တစ်ခုလုံးကိုเนาะဒီခီးစဉ်တစ်ခုလုံးကိုကျွန်တော်တို့လေ့လာကြည့်တဲ့အခါမှာဖခင်ကလူမျိုးတော်ကိုအများကြီးတွင်တင်သူ့ကိုပဲ focus ထားဖို့เนาะသူ့ကိုပဲဗဟိုပြုဖို့သူ့ကိုပဲဘဝအတ္တမှာလိုတဲ့အရာတွေကိုတောင်းတဖို့သူ့ထံကပဲဖြတ်တန်းစီးဆင်းစေဖို့ဆိုတဲ့အရာကိုတင်ပေးတယ်တိုးတော်လူမျိုးတော်ကတော့ဒါကိုတွင်တင်နိုင်ခြင်းမရှိဘူးเนาะခံယူနိုင်ခြင်းမရှိဘူးဆိုတာတွေ့ရတယ်။ဒါကြောင့်မို့ချစ်တော်ဓမ္မမိတ်ဆွေတို့ဒုတိယအချက်အနေနဲ့ကျွန်တော်တို့တာ၍ခက်ခဲသောအချိန်ကာလကိုတင်ရင်ဆိုင်ဖြတ်တန်းနေရတဲ့အခါမှာတင့်ထန်ကနေနော်ဆုံးရှုံးသွားရတဲ့အရာတွေကိုဗဟုပြုနေခြင်းတနည်းအားဖြင့်လောကနဲ့တက်ဆိုင်တဲ့အရာတွေကိုမျက်မှောက်ပြုနေခြင်းထက်အဲ့ဒီအနောက်မှာရှိတဲ့ဖရားကိုမျက်မှောက်ပြုတဲ့အခါမှာကျွန်တော်တို့အပိုက်ငယ်၈ကနေဆက်ဖတ်ရင်ဘာဖြစ်မလဲပေါ့နော်ဆက်ပြီးမှကျွန်တော်တို့ဖတ်ကြည့်ရအောင်အဲ့တော့အပိုက်ငယ်၈ကိုကျွန်တော်တို့ဆက်ဖတ်တဲ့ခါမှာအေလိယာနဲ့ဇရိုက်တမြို့သူမုတ်ဆိုးမာတဲ့ထိုအခါဖေသာရဖျားကြီးနှုတ်ဘတ်တော်ရောက်လာသည်ကတင်ထတော်စီးတုံပြည်ဇရိုက်တမြို့သူတွား၍နေတော်ထိုမြို့၌နေသောမုတ်ဆိုးမာတယောက်သည်တင့်ကိုကြွေးမွေးမိအကြောင်းငါမှားထားပြီဟုမိန့်တော်မူသည့်တိုင်နော်တဆယ်ပထမအကြောင်းမှာတော့အေလိယာသည်ထ၍ဇရိုက်တမြို့တို့သွား၏နော်အဲ့တော့ကောင်းလိုက်တာနော်ဒီအခန်းကြီးဆက်ခွန်ကို study လုပ်ရတဲ့အခါမှာအများကြီးခွန်အားရဖခင်ကထိုက်ရောက်တာနော်ထိုက်ရောက်အကယ်မှန်ဒီနေရာမှာအေဂိယကဖခင်ရေဘာကြောင့်ကြီးအားကမငါတော့တာလဲဖခင်ဘာကြောင့်အဲ့ဒီဟိုစီးဆင်းနေတဲ့ချောင်းရေကခန်းသွားရတာလဲဖခင်မဟုတ်တော့ဘူးထင်တယ်နော်နော်ဖခင်ပြောခိုင်းလို့ကျွန်တော်ရှင်ပြန်အာဟတ်ကိုသွားပြောထားတာနော်ပြီးတော့ထိုက်ရောက်တာကမဟုတ်ကြည့်နေရတာအစရှိသဖြင့်ပေါ့နော်ရှင်ဘီဟိုပရောဖက်ကြီးအေဂိယကအဲ့ဒီကိုစဉ်းစားဟိုဂျင်ရင်စဉ်းစားလို့ရတယ်
နော်စဉ်းစားခြင်းစဉ်းစားကျွန်တော်တို့သာဆိုစဉ်းစားမှာပဲနော်သူပြောကုတ်ကဲငါသွားပြောရသေးတယ်ပြီးတော့ပြေးရတာကငါဒုက္ခရောက်တော့ကဲငါပဲဒုက္ခရောက်တဲ့အချိန်မှာတက်တာရရမကားလို့ကြံနေတော့မယ်နော်ချောင်းရည်ကခန့်သွားပြန်ပြီနော်ဖះရင်ရက်ဆက်လိုက်တာတဘူပေါ်ကနေနောက်တဘူဆင့်နေနော်မြန်မာစကားအဲ့ဒီကိုများဖြစ်နေတာနော်တဘူပေါ်ကနေတဘူဆင့်နေပြီလားနော်အဲ့ဒီခါကျွန်တော်တို့ကထပ်ပြီးမှအေလိယကမေခွန်းတွေထုတ်ပြီးမှဘာညာဖះကိုအကြီးအကျယ်စိတ်ဆိုးပြီးစိတ်ကောက်လို့ရတယ်သို့တော်ကဲပဲပရောဖက်ကြီးအေလိယရဲ့ဝိညာဉ်ရေးအသက်တာကအင်တန်မှကောင်းနော်အဲ့တော့ထိုအခါသာရဖះရဲ့နှုတ်ဘက်တော်ထပ်ရောက်လာတယ်စိတ်မပူပါနဲ့မိတ်ဆွေဖះကကျွန်တော်တို့ရဲ့နေ့ရက်အစဉ်တိုင်းဖြစ်ပျက်နေတဲ့အရာတွေကိုသိနှင့်ပြီးသားအရှင်ဖြစ်တယ်ကြိုပြီးသိတဲ့အရှင်လည်းဖြစ်တယ်ကိုကျွန်တော်ရဲ့အနာမှာအစဉ်အမြဲရှိသောဖះပဲဖြစ်တယ်အဲ့ဒါသူနောက်တစ်ခါ second time နော်နှုတ်ဘက်တော်ဒီရောက်လာဒီကဆိုတော့ဒါဆက်ခွန်မှာကျွန်တော်ဒုတိယမြောက်အချိန်ထပ်ကြားရတာနော်ခုနဖတ်ပြီးသွားပြီးပိုက်ငယ်ရှင်နောက်တစ်ခေါက်ဖះရဲ့စကားအတန်ရောက်လာတယ်တင်ထပါဇီးတုံပြီးဇရိုက်တမြို့မှာသွားပြီးနေပါထိုမြို့၌နေတော့မဟုတ်ဆိုးမတယောက်ကတင့်ကိုကျွေးမဲ့အကြောင်းငါမှားထားပြီနော်အပိုက်ငယ်30ကတော့ခွန်အားရတယ်အေဂိယကဘာမှနော်ညင်းဘာမှအထွန်းတက်ခြင်းနော်ပြန်ပြီးမှမေခွန်းတွေထုတ်ပြီးမှဘာကြောင့်သွားရမှာလဲဘာကြောင့်လဲဆိုအဲ့ဒီပုံအောင်နေတဲ့နေရာနဲ့နော်ဇီးတုံပြီးဇရိုက်တမျိုးကဝေးတယ်ဗျနော်နီးနီးလေးမဟုတ်ဘူးဒီနေရာမှာဟို comfort ဖြစ်နေပြီနော်ကွန်ဖတ်ဖြစ်နေပြီကြီးအားကတနေ့နှစ်ကြိမ်ရှယ်ပဲဗျာနော်ဟင်းလည်းချက်เสียမလို့ဈေးလည်းသွားဝယ်เสียမလို့မနေ့တစ်ခေါက်ညတစ်ခေါက်ကြီးအားကအမဲသားကကျွေးတယ်နော်ရေးရလည်းကျွန်တော်တို့ရန်ကုန်မှာလိုမျိုးနော်ရေတန့်ဟို agent တွေကိုခဏခဏဖုန်းဆက်ပြီးကပို့ပါတော့ကပို့ပါတော့နော်ရေမရှိတော့ဘူးကုန်ပြီအဲ့ဒီဒုက္ခလည်းမရောက်ဘူးဗျာနော်ရေးရလည်းကြီးလဲပြီးမှတခါတည်းနော်စီးဆင်းနေတဲ့တန်ရှင်းတဲ့ရေကိုတောက်ရသိပ်ကောင်းတာအဲ့ဒီကိုကောင်းတဲ့ comfort zone ထဲကနေမင်းထပြီးမှဟိုတနေရာသွားပါလားကျွန်တော်တို့သာဆိုရင်ကိုရောရေနော်အဲ့ဒီမြို့အဝေးသွားပြီးမှဒီမုတ်ဆိုးမရှိကနေဟိုသွားဆရမယ်အစား6ရေလေးပြန်ရအောင်လုပ်ပေးပါကဒါမှမဟုတ်ရင်ဟိုကြီးအားကနော်ကျွန်တော်တို့တရက်နှစ်ကြိမ်လောက်ပို့တာကိုနော်အဲ့ဒီကိုပြန်ပို့ပေးအောင်လုပ်ပေးပါကကိုကျွန်တော်တို့တောင်းဆိုမိမှာချင်းတည်တယ်ဒါမှမဟုတ်ရင်အဲ့ဒီကိုပို့ပေးဖို့အတွက်အထွန်းတက်ရှင်လည်းတက်နိုင်တယ်ဒါမှမဟုတ်ရှင်ကဖះရဲ့မရတော့ရင်လည်းဟိုကြီးအကိုတရက်နှစ်ကြိမ်မဟုတ်ဘူးတစ်ကြိမ်လောက်ပဲပို့ပေးရင်ရတယ်နော် comfort zone နဲ့ရောက်သွားတယ်ဟုတ်လားဆိုတော့ဒီမှာတော့property အေဂီယာကဘာမှနော်ဟိုရှေကျောပြီးမှဘာမှပြန်မမေးဘဲနဲ့အပိုက်ငယ်တစ်ဆင့်မှာအေဂီယာကထပြီးမှအဲ့ဒီမြို့ကိုသွားတယ်နော်မြို့တကားသို့ရောက်တော့အခါမုတ်ဆိုးမှသည်ထင်းခွေလည်းရှိတယ်ဆိုတော့အပိုက်ငယ်30ကိုကြည့်ပြီးသွားတဲ့နောက်ပိုင်းမှာကျွန်တော်ရဲ့နော်ဒီအပိုက်မှာတော့ကျွန်တော်ကအပိုက်ငယ်နော်ခုနကပြောတဲ့ကိုးကနေနော်အဲကိုးကနေဆက်ပြီးမှအဆုံးထိကျွန်တော်ကဘာကောင်းစဉ်ပေးထားပြီးတော့ opportunities when the brook dries up ချောင်းရေခန်းချောက်သွားတဲ့အခါမှာ opportunities တွေထွက်လာအခွင့်အရေးတွေတစ်ခါတည်းမှာကျွန်တော်တို့ရဲ့လောကမှာအခက်အခဲတွေကြုံနိုင်ငါတော့သွားပြီငါဒီတောင်ကိုကျော်နိုင်မယ်မထင်ဘူးနော်ငါဘွားကြီးတော့နော်ဆုတ်ပြတ်တတ်သွားပြီမဟုတ်ဘူးအဲ့ဒီဟိုအခက်အခဲတွေကကျွန်တော်တို့ကိုဘာတွေယူဆောင်တာပေးလဲဆိုတော့ opportunities အခွင့်အကမ်းတွေအခွင့်အရေးတွေဒီတိုင်းသာအေဂိယကပြင်းပြီးမှနော်တခါတည်းအဲ့ဒီဂူထဲမှာပဲနေပြီးတစ်နှစ်နှစ်ကြိမ်ကြီးအားကျွေးတာကိုစားချောင်းရီကိုတောက်အချိန်တန်လို့အာဟတ်မင်းကြီးကတေသွားတော့သူကတိုင်းပြည်ကိုပြန်သွားရင်ရတယ်ဒါပေမဲ့သူ့မှာဘာမှဖះရဲ့ဘုံတော်ကိုထင်ရှားစရာအကြောင်းမရှိဘူးအဲ့တော့အပိုက်ငယ်30ကနေဆက်ပြီးကျွန်တော်တို့ဆက်ဖတ်ကြည့်တဲ့အခါဖះကအဲ့ဒီလိုချောင်းရီခန်းချောက်ပြီးတဲ့နောက်ပိုင်းမှာဖះက opportunities ရဲ့အေဂိယကိုအများကြီးပေးထားတာဒါကိုကျွန်တော်တို့ဆက်ပြီးမှနားထောင်ဖို့ရခံယူဖို့ရဖြစ်ပါအဲ့တော့အပိုက်ငယ်30မှာအေဂိယသည်ထ၍ဇရတမျိုးသို့သွား၏မျိုးတကားသို့ရောက်သောအခါမုတ်ဆိုးမှသည်ထင်းခွေလည်းရှိ၏အေဂိယကငါတောက်စီရရေအနေငယ်ကိုခွန့်နှင်ယူခဲ့ပါသောဟုဟစ်၍ဆို၏မိမသည်ရေကိုယူခြင်းကသွားစဉ်တွင်တဖန်ဟစ်၍မုံတစ်ဖဲ့ကိုလည်းတင့်ကပ်၌ယူခဲ့ပါသောဟုဆိုပြန်လေနော်အဲ့တော့အပိုက်ငယ်30 71ကျွန်တော်တို့71 72ကိုဆက်ဖတ်ပါမယ်အဲ့72ကိုဆက်ဖတ်တဲ့အခါမှာ
ဘာတွေ့ရလဲဆိုတော့မိမကသင်ဖျားခင်သာရဖျားအသက်ရှင်တော်မူသည့်အတိုင်းမုတ်ပြားတပြားမှမရှိအိုးထဲမှာမုတ်ညက်တလက်ဆုပ်ဘူး၌စီနေငယ်သာရှိ၏ကျမနှင့်သားငယ်အဖို့ဖုတ်၍စားလိုသောငါ၎င်းစားပြီးမှသေလိုသောငါ၎င်းထင်းစားနှစ်ခုကိုယခုခွေပါ၏ဟုပြန်ပြောလေ၏ဒီနေရာမှာကကျွန်တော်တို့ဘာကိုခံယူရလဲကိုပြောတဲ့အခါအေလိယကိုဖျားကလေခက်ခဲနေတဲ့အချိန်မှာဟိုတာ၍ကောင်းတဲ့နေရာကိုပို့ပေးတာကျွန်တော်တို့အမြင်နဲ့ပေါ့နော်လောကရဲ့အမြင်ကျွန်တော်တို့ဒီမှာမုတ်ရှားနေပြီဆိုရင်ကျွန်တော်တို့ကစားစရာရှားရင်ကျွန်တော်တို့ဘယ်သွားလဲဆိုတော့တာ၍ကောင်းတဲ့စားစရာရှိတဲ့နေရာရှိသွားတာပေါ့စားစရာတွေအများကြီးရှိနေတဲ့နေရာပေါ့နော်ကျွန်တော်တို့သူတို့ပဲအာတွေးကြတယ်ဒါပေမဲ့ဒီမှာတော့ဖျားကထူးခြားတာကဖျားကထူးခြားတာကဟိုတာ၍ကောင်းတဲ့ဟိုနေရာကိုစေကွတ်နေတာမဟုတ်ဘူးနော်သူ့ကိုသွားပြီးမှမုတ်ဆိုးမှရှိမှုကတဲ့ခါမှာအဲ့ဒီမုတ်ဆိုးမရဲ့အခြေအနေကပူဆိုးနေတယ်နော်ပူဆိုးနေတယ်တောက်စရာရေနော်စားစရာနော်မုတ်တစ်ဖက်ယူခဲ့ပါလို့ပြောတဲ့ခါကျွန်တော်တို့ဆက်တစ်နော်ပြီးတဲ့ဆက်နှစ်ခုနာဖတ်တဲ့ခါမှာမရှိဘူးတဲ့မုတ်ပြားတပြားမှမရှိဘူးဦးထဲမှာမုတ်ညက်ကငက်တဆုပ်ပဲရှိတယ်ဘူးထဲမှာစီရကဲအနှဲငယ်ပဲရှိတယ်ဒါတော့မှအဲ့ဒီမုတ်တဆုပ်နဲ့စီအနှဲငယ်ဟာသူနဲ့သူ့သားစားဖို့အတွက်ခြံထားတာဒါစားပြီးရင်ပြီးပြီဘွားကြီးကဆုံးပြီထပ်စားစရာမရှိတော့ဘူးเนาะတေယုံပဲအဲကြောင့်ဒီမှာဒါပြောခဲ့ဆိုတော့ဆက်နှစ်ကိုဆက်ဖတ်เนาะပြန်ဖတ်ကြည့်ရင်ကျမနဲ့သားငယ်အဖို့ဖုတ်၍စားလို့သောငါ၎င်းနဲ့စားပြီးမှတေလို့သောငါ၎င်းနဲ့เนาะစားပြီးရင်သင်တေပစီတော့เนาะအဲဒီလိုမှန်းပြီးမှအဲစားကြမှာဆိုတော့ဒီနေရာမှာအပိုက်ငယ်ဆက်နှစ်မှာတော့ဖယားကအေဂိယကိုသွားပြီးမှနေခိုင်းတဲ့နောက်တနေရာကလည်းသိပ်ပြီးမှကောင်းတဲ့အနေထားတော့မဟုတ်ဘူးဒါလောကအမြင်နဲ့ကြည့်တဲ့အခါမှာနော်သိပ်ပြီးကြွယ်ဝတဲ့နေရာမဟုတ်တော့ကျွန်တော်တို့သာဆိုရင်ဟာဒုက္ခပဲနော်ငါထက်တောင်ပိုဆိုးနေပါကငါတောင်ပြန်ဝယ်ကျွေးရမယ်အနေထားပဲနော်ညီးညီးတာကငါထက်ပိုညီးနေတယ်ဆိုတော့အဲဒီလိုမျိုးဖြစ်ဒါပေမဲ့ဆက်သုံးကိုဆက်ဖတ်ကြည့်ရကအေဂိယကမဆိုးရင်နင်သင်ဆိုသည့်အတိုင်းတွား၍ပြုကောတို့ရတွင်ငါဖို့မုံပြားငယ်တပြားကိုအရင်လောက်၍ယူခဲ့ကောနောက်မှသင်နှင့်သင်ဤသားငယ်ဖို့လို့တော့အပိုက်ငယ်ဆက်လေးကိုဆက်ဖတ်ပါမယ်။ဣသရေလကအမျိုးကြီးဖျားခင်ထာရဖျားမိတ်တော်မူဒီကထာရဖျားသည်မြေပေါ်မှာမိုးရွာစေတော်မမူမီတိုင်အောင်အိုး၌ရှိသောမုတ်မြက်မကုန်ဘူး၌ရှိသောစီမရော့ရဟုမိတ်တော်မူကြောင်းကိုဆင့်ဆို၏နော်ဆိုတော့မဟုတ်ဘူးလေသွားပါတဲ့ဖျားကငါ့ကိုပြောပြီးသားငါ့ကိုမင်းကျွေးမယ်ကိုသူအာမခံလိုက်ပြီးသားဒါကြောင့်မလို့တေချာတာကတော့အဲ့ဒီဣသရေလကတိုင်းပြည်မှာမိုးခေါင်ရေရှားဖြစ်နေတဲ့အချိန်ကာကအတွင်းမင်းအိမ်မှာရှိတဲ့အိုးထဲမှာမုံ့ညက်မကုန်ဘူးမင်းရဲ့စီဘူးထဲမှာရှိတဲ့စီတွေမလျော့ဘူးလို့ဖခင်ကငါ့ကိုပြောခိုက်ပြီးသားအပိုက်ငယ်15မှာဖိုမုတ်ဆိုးမသည်တွား၍အေဂိယစကားအတိုင်းပြုသည်ဖြင့်အေဂိယနှင့်တကွကိုယ်တိုင်မှဆ၍အိမ်သားတို့သည်အင်တန်ကာကပတ်လုံးစားရကြ၏နော်16မှာသာရဖျားသည်အေဂိယအဖြစ်မိန်တော်မူသည့်စကားအတိုင်းအိုး၌ရှိသောမုတ်ညက်မကုန်ဘူး၌ရှိသောစီမယောဒါဟာ miracle ပဲအေဂိယသာအစောကပြောသူကဂူထဲမှာနေပြီးမှဖျားရေနော်ကြီးအာကိုပဲပြန်ထုတ်ပေးပါဒါမှမဟုတ်ရှင်လည်းပဲဒီချောင်းရေလေးကိုပဲပြန်စီးအောင်လုပ်ပေးပါဗျာနော်ကျွန်တော်တို့ဒီဟာတိတ်ပြီးမှအဆင်ပြေတာပဲဒီဟာတိတ်ကောင်းတာပဲပေါ့နော်ဒါကကျွန်တော်တို့အကောင်းဆုံးပဲပေါ့ဆင်းရဲနေတဲ့အချိန်မှာအကောင်းဆုံး situation လေး oasis လေးပေါ့ခန္ဓာရထဲမှာဘုရားကဖန်ဆင်းထားတဲ့အရာလေးကိုတခြားမတို့ခြင်းဘူးเนาะဒီလိုမျိုးကျွန်တော်တို့ဆွတ်တောင်းကောင်းဆွတ်တောင်းခဲ့မယ်ဒါမှမဟုတ်ဒီလိုမျိုးကျွန်တော်တို့မျှော်ကင်းကောင်းမျှော်ကင်းခဲ့မယ်သို့တော့ဘုရားကအဲ့ဒီခန္ဓာရထဲမှာရှောက်နေရတဲ့အချိန်တွေ့ရတဲ့ oasis လေးကပြတ်သွားတဲ့အချိန်ကာလမှာပြင်ငယ်ဘုရားကနောက်ထပ် another oasis နောက်ထပ်ကျွေဝချင်းတစ်ခုကိုထပ်ဖန်တီးပေးတယ်။အဲ့ဒီလိုထပ်ဖန်တီးတဲ့အချိန်ကာကမှာဖယားကိုနာခံခြင်းအပြင်သွားတဲ့အေလိယဟာ14ကနေနော်12 13 14 15 16ကိုဖတ်ကြည့်တဲ့အခါ opportunities ပဲ။ဒါအေလိယတို့ဖယားရဲ့ဘုန်းတော်ကိုထင်ရှားစေနိုင်မယ်။နောက်ထပ်အထုပ်တစ်ခု။ဟိုနေရာမှာဂူထဲမှာပဲတခါတည်းကျွေးသမျှစားပြီးမှအိတ်နေမနေ့ကအိတ်ညာကအိတ်နော်။ကြာကတော့အေလိယကဂူထဲကထွက်နိုင်ထွက်ချင်မှထွက်နိုင်ခြင်းမှထွက်နိုင်မယ်နော်။ဂူအပေါက်ကအေလိယတဲ့ဟိုသိရင်သေးသွားလို့လည်းဖြစ်ကောင်းဖြစ်မယ်ပေါ့နော်ဒါတော့ကျွန်တော်ရှောက်ပြောကြည့်တာဆိုတော့တကယ်တမ်းကျတော့ကျွန်တော်တို့ကတစ်ခါတရံမှာအဲ့ဒီဟိုဘာလဲဟိုတာယာချင်းပေါ့ခက်ခဲနေတဲ့အချိန်မှာကျွန်တော်တို့အတွက်တက်တာချင်းတစ်ခုရတဲ့အခါကျွန်တော်က grab လုပ်ထားတယ်မကွတ်ချင်း
နော်မကုတ်ချင်းဆိုတော့ဒီနေရာမှာဖះကနော်ဖះရဲ့နောက်ထပ်ပြင်သားပေးတဲ့အရာကိုယုံနေအဲ့ဒီယုံနေအတိုင်းလှုပ်ဆောင်နေလှုပ်ဆောင်တဲ့ခါမှာအေဂီယာအတွက် opportunity နောက်ထပ်အခွင့်အရေးတစ်ခုနော်ဖះရဲ့ဘုန်းတော်ကိုထင်ရှားစေနိုင်တဲ့အရာတစ်ခုယုံကြည်သူတွေကိုဖះသခင်ကအဲ့ဒီလိုဖြစ်စေခြင်းတစ်ခါတည်းမှာကျွန်တော်တို့ရဲ့အသက်တာဟာကောင်းသောအရာတွေနော်ဆိုးတဲ့အရာတွေကနေကောင်းသောအရာရတဲ့ခါမှာအဲ့ဒီကောင်းသောအရာကိုကျွန်တော်တို့က grab လုပ်ထားပြီးမှတေချာဆုပ်ကင်ထားတယ်ဘယ်သူမှမပေးဘူးနော်အဲ့ဒီကောင်းတဲ့အရာထပ်ပြီးဖြစ်သွားတဲ့ခါမှာဖះကိုအကြီးအကျယ်ပောက်ကွဲပလိုက်ဖះကိုအကြီးအကျယ်စိတ်ဆိုးပလိုက်ဖះကိုအကြီးအကျယ်ပုံကံပလိုက်အဲ့ဒီကမဟုတ်ဖ ೇನೆ တဲ့အဲ့ဒီတာ၍ဆင်းရဲခြင်းရောက်တဲ့ခါမှာဖះရဲ့စကားအတိုင်းနောက်ထပ်နားထောင်ပြီးအသက်ရှင်ခြင်းဟာ opportunity ပေါ့နော် opportunityနောက်ထပ်အခွင့်အရေးတစ်ခုကိုဘုရားသခင်ကပြင်ဆင်ပေးတယ်ဆိုတာကိုတွေ့ရတယ်ကျွန်တော်တို့ဆက်ဖတ်ပါမယ်ဆက်ဖတ်တဲ့အခါမှာအပိုင်ငယ်၁၇နော်၁၇မှာတော့ထို့နောက်မှာအင်ရှင်မကြီးသားသည်ပြင်းပြစွာသောအနာရောဂါဆွဲသောကြောင့်အသက်ချုပ်၏မိမကလည်းအိုးဘုရားသခင်ကိုကိုတော်သည်ကျမနှင့်အဘယ်သို့ဆိုင်သနည်းကျမအပြစ်တို့ကိုအောက်မေ့စေ၍ကျမသားကိုတတ်အံ့သောငါကျမစီတို့ကြွကားတော်မူသောဟုဧကိယဆိုသောတင်ဤသားတို့ကိုငါအားပေးကားဟုဆိုခဲ့မိမရင်ခွင်တဲကယူ၍မိမိနေရာအထက်ကန်းသို့ဆောင်းသွားသဖြင့်မိမိအိမ်ရာပေါ်မှာထားပြီးခင်ကျွန်ုပ်၏ဖျားသခင်ထာဝရဖျားကျွန်ုပ်သည်ကျွန်ုပ်တဲခိုသောဤမုတ်ဆိုးမ၌ဘေးဥပတ်ပြု၍သူဤသားကိုတေးစီတော်မူမည်လောဟုထာဝရဖျားကိုကြွေးကြော်ပေ၏၂၁တဖန်သူငယ်အပေါ်မှာမိမိကိုယ်ကို၃ချိန်မှောက်ခဲ့ထာဝရဖျားဤသုံးချိန်မှောက်ခဲ့ကျွန်ုပ်၏ဖျားသခင်သာရဖျားဤသူငယ်၏ဝိညာဉ်ကိုတဖန်ဝင်စေတော်မူပါဟုသာရဖျားကိုကြွေးကြော်ပြန်၏ဧကိယ၏စကားကိုသာရဖျားကြားတော်မူ၍သူငယ်၏ဝိညာဉ်သည်ဝင်သဖြင့်သူသည်အသက်ရှင်ပြန်၏ဧကိယသည်သူငယ်ကိုအထက်ခန်းမှအောက်သို့ယူသွား၍ကြည့်တော်သင်၏သားအသက်ရှင်ပြီဟုဆိုခဲ့အမိ၌အပ်လေ၏အပိုင်ငယ်၂၄မိမကလည်းဤမှုကိုထောက်၍ကိုတော်သည်ဖျားသခင်သူဖြစ်ကြောင်းကိုကကောင်းကိုယ်တော်ဆင့်ဆိုသောသာရဖျားရဲ့စကားတော်ဟုတ်မှန်ကြောင်းကိုကောင်းကျမသိပါ၏ဟုဧကိယအားဆိုခဲ့၏ဒါကဒုတိယ second opportunities ပဲနော်ဧကိယတို့ဖျားခင်ရဲ့ဘုန်းတော်ကိုထပ်ပြီးထင်ရှားစေနိုင်တဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်တို့ရဲ့တစ်ခါတည်းမှာခရိယန်ဖြစ်ခြင်းဟာနော်ရှမသက်ခရိယန်ခန်းကြီး5 6မှာကျွန်တော်တို့ဖတ်ကြည့်တဲ့အခါနော် Ye the guide of the world နော်ကတော့လောကရဲ့အငင်းလောကရဲ့စားနော်တောင်းစကားအောက်မှာကျွန်တော်တို့ဖုံးမထားဘူးအဆရှိသဖြင့်ပေါ့နော် crisis တွေနော်ကျွန်တော်တို့အများကြီးပဲဒီ conflict တွေရှိနေတဲ့ကဘာကြီးထဲမှာနော်ဟို violence တွေရှိနေတဲ့ကဘာကြီးတွေနော်ထဲမှာကျွန်တော်တို့အများကြီးပေါ့နော်အသက်ရှင်တန်နေရတဲ့အခါမှာနော်ကျွန်တော်တို့ကိုဖះကဘာဖြစ်စေခြင်းလဲဆိုတော့အဲ့ဒီဟိုအခက်ခဲတွေအကြက်တဲတွေအရှုပ်ထွေးတွေကြားထဲမှာကျွန်တော်တို့ကိုရှင်ပြန်စေသောရှင်ပြန်စေနိုင်တဲ့သူတွေဖြစ်အောင်လုပ်ပေးဖို့ဖះကအလိုရှိဒီမှာတော့ဧကိယကပြင်းနေပြီးမှခူထဲမှာသွားနေနေတာမျိုးမဟုတ်ဖဲနဲ့ဧကိယကဘာဖြစ်လဲဆိုတော့ထွက်သွားပြီးနောက်တနေရာကိုသွားတိုက်ချင်းကအဲ့ဒီဟိုတစ်ဖက်မှာရှိနေတဲ့အားနည်းနေတဲ့သူတွေအတွက်စီဘူးထဲမှာစီမပြတ်အိုးထဲမှာမုံညက်မကုန်ဒီကြားထဲပဲအာဟာရချို့တဲ့ဖြစ်နိုင်ကြီးရတော့အာဟာရချို့တဲ့ကိုသူ့ရဲ့ဒါငလေးဆုံးသွားတယ်လို့ပဲကျွန်တော်တို့အကြံဉာဏ်တွက်လို့ရတယ်မိုးခေါင်ရေရှားဖြစ်တဲ့ခါမှာနော်ဆိုတော့အဲ့ဒီလိုကြရှုံးခြင်းနေအဲ့ဒီလိုတေဆုံးခြင်းနေနော်အဆင်မပြေဖြစ်ခြင်းတွေကဧကိယရောက်သွားတဲ့ခါမှာမုံဘုံထဲမှာလည်းနော်မုံအိုးထဲမှာလည်းမုံညံမကုန်ဘူးစီဘူးထဲမှာလည်းစီလည်းမလျော့ဘူးတခါတေသွားတဲ့သူကိုလည်းရှင်ပြန်ထမြောက်စေနိုင်တဲ့အငင်းဒါကြောင့်ဒီမှာကျွန်တော်ခွန်အားရတာပိုက်ငယ်24နောက်ဆုံးအကြောင်းမှာဤမှုတို့ကိုထောက်၍ကိုတော်သည်ဖျားသခင်သူဖြစ်ကြောင်းကို၎င်းဒီနေ့ကျွန်တော်တို့ရှိနေခြင်းကဘေးရသူတွေကအဲ့ဒါကိုကျွန်တော်တို့ကိုမြင်နေရဲ့ကာနော်အဲဘာမှမထူပါဘူးဒီခရိယန်တွေကဒီလိုပါပဲနော်သူတို့ကညီငါကညီပေါ့နော်ဆိုတော့အဲ့ဒါကိုမြင်သွားတကားပေါ့အဲ့ဒါကိုမြင်သွားတာမျိုးမဟုတ်ဖဲနဲ့နော်ကျွန်တော်တို့ဒီနေ့ခက်ခဲနေတဲ့အချိန်မှာကျွန်တော်တို့ရဲ့ရက်တည်ခြင်းကျွန်တော်တို့ရဲ့ဖြစ်တည်ခြင်းဟာနော်ဖခင်ရဲ့စကားကိုနားထောင်ခြင်းအားဖြင့်ကျွန်တော်တို့ကအဲ့ဒီ observation ဖြစ်နေတဲ့အနေအထားတွေမှာရုပ်ဝိထုတွေကိုကျွန်တော်တို့အဓိကကြည့်ခြင်းမဟုတ်ဘဲအနောက်မှာဖះကျွန်တော်တို့ကို support ပေးနေတယ်ဆိုတာကိုသိမြင်ရုံမျှတာမကဒီအခက်ခဲတွေကကျွန်တော်တို့တော့ opportunities နောက်ထပ်အခွင့်အလမ်းတွေဖះကယူဆောင်ငါပေးတယ်အဲ့ဒီအခွင့်အလမ်းတွေကနေဖះသခင်ရဲ့ဘုန်းတော်ကိုထင်ရှားစေဖို့ရန်ဖြစ်တယ်ဆိုတာကိုဒီနေ့ဓမ္မရာဇဝင်တတိယဆောင်ခန်းကြီး၁၇ကကျွန်တော်တို့ကိုအများကြီးသွန်သင်ထားပေးပါတယ်ဒါကြောင့်ချစ်တော်ညီကိုမောင်မတို့ခဲရင်ပါတယ်
ตาอยู่แค่ยินเนี่ยนะเอริแค่ยินเนี่ยคำว่าจันทร์รู้ว่าเปลี่ยนหนีบีมาเนาะสิกาวหนีบีมาเนาะจันทร์รู้ว่าผมโดนมาเทียนชาเด็ดเนาะแต่เส้นตาหูมีเนี่ยแต่เส้นนี้เชื่อมอยู่หูเพนเนี่ยทีนี้เอริยาการเราแค่แค่นี้เรื่องเชื่อมพยาเยสกากูน่าท้องเนี่ยตาอยู่แค่แค่จริงเนี่ยจงยาเลยคำว่าเลยเบ้เอริตาอยู่แค่แค่จริงเทมาเป็นไง observationพยายามว่าพี่มาพยายามเนาะก็เนาะที่เนาะก็เนี่ยพยายามชิดชิมีดาวตีมีพี่มาพยายามไปเรื่อย opportunities ขวัญงานนี่กูมีอย่างสกัยตัวพี่มาบ่งดอเทียนชาเกเรตัวเดียวพี่เดแต่ยังชนรู้ยังนี่แต่ได้ยังเลยแค่ยังมาเลยขาดยังมาตายแค่แค่เรื่อยอย่างนี้ด้วยอย่างเด็กข้ามาแต่หาชนรู้ด้วยชนรู้ observation ก็ว่าไม่ไปในชีวิตกูชนรู้ด้วยพยายามกับ opportunitiesอ่ะคนงานนี่มีอาชีพเป็นทับไปเลยฉันรู้ว่าตู้เย่บ่งด้วยนะไปงานนั้นเสกมาเปลี่ยนด้วยถ้าเรื่องจีบมาเนาะกูรู้ว่าพยายามดูไว้สว่าจะมาตีกันยังไงสุดเลยฉันรู้ว่านี่น่าเว้นจีมาแค่แค่นี้เลยตู้ดีกูฉันรู้อาพี่นะก้าวกายเก่งพยายามก้าวมีอาชีพเนี่ยกูปูบีมาขันสาวถ้าจะ good to be great เสียจิตบาทเอติกตัวนึงจันทร์รู้ฮะพยายามก้าวมีอาชีพเนี่ยจันทร์รู้อาพี่ติมีบีมาพยายามนามาเรื่องคนดอเรื่องชิมวันบีมาเนาะพยายามดูเรื่องมีเอาแต่เช่นในทันจังอ่ะจันทร์รู้ด้วยพยายามที่จะเก็บดูสิ่งอย่างพี่เด็กที่แค่แค่มือจะเรียนมาอย่างพี่ไงเนาะเสียสูงไงจันทร์รู้เดียวเดียวตัวเสียวันนี้กูไงเนาะชิ้นจริงนี่ไงจันทร์รู้ว่าอย่างพี่เด็กพยายามไงอย่างพี่เด็กเดินหน้าไงอย่างพี่เด็กพิจารณาเนี่ยพี่เด็กเนาะส่วนไอ้ที่กูสูงเสียขั้นนี่แหละมึงพูดมันเนี่ย calm downฉันรู้เงียบๆแต่เนี่ยจะ Prince of Peace เงียบแต่ชิ้นเสียงก็เปลี่ยนเลยค่ะถ้าทารียากระทำหูเนาะโอ้โหยิ่งในเช้ายิ่งทารีสกัดลงนิ่มหูแต่รู้เงียบแต่เสียงอ่ะอีสกาหูอ่ะเปลี่ยนเลยเนาะแล้วก็มาเมนูงาหาแล้วก็กูเอาไปมาเงียบแต่เงียบๆเงียบๆยากเกินเลยนี่ดูကျွန်တော်တို့ဟာကဒီနေ့ညီတဲ့ညီချမ်းနဲ့အသက်တာတွေနဲ့ဖြတ်သန်းပြီးမှအဲ့ဒီအသက်တာတွေဟာဖခင်ရဲ့ဘုန်းတော်ကိုမြင်နိုင်ဖို့ဒီနေ့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းကိုပြန်လဲစဉ်းစားဆင်ခြင်ဖို့ရာဤနှုတ်ပတ်တော်အဖြစ်ဝေငှတိုက်တွန်းခွန်အားပေးပါတယ်ယေရှုတော်ညီတဲ့ချင်းအထူးသဖြင့်ခက်ခဲနေတဲ့အချိန်မှာအခွင့်အလမ်းများဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေနိုင်တော့သာသမီများဖြစ်ဖို့ရန်ဖခင်တင်တို့ကိုကောင်းချီးပေးပါစေအာမင်